အမျိုးသမီးများမှရေးသားပေးပို့သောနာနေရန်ဝတ်တရင်စကားဂျွန်လ9ရက်တင်ဤတီးတက်နေရာစီစဉ်ထားပြီးပြီလားငါဒီတွား၍တင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရက်၌တင်တို့ရှိစေခြင်းကတင်တို့ကိုငါထံသို့သိမ်းဆည်းမိယောဟန်အခန်းကြီး14အငယ်3နှစ်စဉ်ကျမတို့မိသားစုပြန်လည်ဆုံတွေ့ခြင်းတွင်တက်ရောက်ဖို့စိတ်အားကြီးသည့်မိသားစုဝင်များတို့သည်အချိန်ကာလတစ်ခုအတွင်းတွင်ဟိုတယ်အခန်းတည်တံ့အသုံးပြုဖို့စီစဉ်ထားရမည်ဖြစ်သည်အသုံးပြုဖို့အတွက်တစ်စုံတစ်ခုကိုစီစဉ်ထားရှိခြင်းသည်များသောအားဖြင့်လနှင့်ချီကျူတင်ပြုလုပ်ထားရပြီးအခန်းတချို့သည်ခမန်းချီဧည့်သည်အရေးအတွက်တည်တံ့စီစဉ်ထားသည်အထူးအခန်းဒီအစည်းအဝေးများပြုလုပ်ဖို့အတွက်လည်းပဲတည်တံ့စီစဉ်ထားသည်ဤခန်းနာသည့်အချိန်အခါသမယဤနေ့ရက်နီးလာသည်နှင့်အမျှအက်ဒီနယ်လင်းဂလင်းများစိတ်လှုပ်ရှားမှုဖြစ်စေသည့်ပမာဏပို၍တူးလာပြီးစိတ်လှုပ်ရှားမှုကိုမိခဲ့သို့မျှထိန်း၍မရဖြစ်လာသည်မိစရာအကြီးကြီးတစ်ခုမှာတွေ့ဆုံပွဲတွင်မိတို့လာမည်ဆိုသည့်ကိုခမန်းကြည့်လိုက်ပါတယောက်မိသူများအแทတွင်နှစ်ကာလအတွင်းကျမနှင့်အဆက်အသွယ်ရှိသည့်ဆွေမျိုးများဖြစ်ကြသည်တစ်ဖက်တွင်ဆယ်စုနှစ်တစ်စုနေပါကျမနှင့်အဆက်အသွယ်မလုပ်တော့သူများလည်းပါမည်နောက်ပြီးကျမအတွက်ပထမအိုးဆုံးအချိန်တွေ့ဆုံမိသူများတချို့လည်းအများရန်ရှိနေသည်မှာအမှန်ပင်ဖြစ်ပါသည်ကျမတို့ရောက်ရှိလာသည့်ညနေတွင်တဦးနှင့်တဦးတွေ့ဆုံနှုတ်ဆက်ကြသည်ဤအရာသည်စိတ်ဝင်စားဖွယ်ကောင်းသည်အဘေကြောင့်ဆိုသောမိတို့ကိုတွေ့ဆုံရလိမ့်မည်ကိုကျမတို့မသိတော့ကြောင်ဖြစ်သည်တဦးနှင့်တဦးတိကျွမ်းပြီးသွားသည်နှင့်နောက်တစ်နေ့တွင်ကောင်းကောင်းမွန်မွန်စီစဉ်ထားသည့်ပျော်ပွဲစားထွက်ခြင်းအစီအစဉ်ကိုတက်ရောက်ဖို့ကျမမျှော်လင့်သည်ရေပူရအဖြစ်လူတိုင်းအနည်းဆုံးတစ်ခုလောက်ပါဝင်နိုင်မဲ့တင်ဆက်မှုရှိသည်ကျမတို့ခရီးများကိုလှည့်လည်သွားလာခြင်းကစားနည်းများကိုကစားခြင်းမော်တော်ဘုတ်ဖြင့်ခရီးတူသွားခြင်းဓာတ်ပုံရိုက်ယူခြင်းကျမတို့အတွက်ဝေငှပေးသည့်အစားအစာကိုစားသုံးပျော်ရွှင်နေစဉ်ဟိုရင်နှုံးကအကြောင်းကိုတရိယာမှတ်မိစေခြင်းတို့ပြုလုပ်ကြသည်ပျော်ပွဲစားခြင်းပြီးသည့်နောက်တွင်ကျမတို့အနာရုပ်ဘိုဟိုတယ်သို့ပြန်လာကြသည်ရေချိုးခြင်းနှင့်ညနေစာဧည့်ခံပွဲအတွက်ပြင်ဆင်ခြင်းမပြုလုပ်မီတရီးတမောလောက်အိပ်ဖို့လုပ်သည်ဧည့်ခံပွဲအချိန်အတော်တွင်များသောအားဖြင့်ဖက်ရှင်ပွဲနှင့်စွမ်းရည်ပြပွဲတို့ရှိသည်ပျော်ပြေမှုသည်ထိုးခြားသည်ညဤအစီအစဉ်မရောက်မချင်းမိတို့ကမိသည့်အရာလှုပ်ဆောင်မေကိုကျမတို့မသိကြပါတင့်မိသားစုဝင်များတွင်ရှိသည့်ဟွက်ထားသည့်အရေးချင်းများကိုတွေ့မြင်ရသည်မှာတင်အံ့အားတင့်သွားလိမ့်မည်ဖြစ်သည်ဧည့်ခံပွဲသည်ပြန်လည်တွေ့ဆုံပေါင်းစည်းမှုကိုမိမောင်းထိုးပြသည်ကလေးများအပါအဝင်ရည်ပူရအားဖြင့်လူတိုင်းအစီအစဉ်တွင်ပါဝင်ကြသည်မိသားစု၏ဝတ်ပြုကူးကွယ်ခြင်းဖြင့်ကျမတို့၏လည်ပတ်ခြင်းကိုအဆုံးသတ်လိုက်သည်ဖျားရှင်ကိုကြည်စုတင်စေရာအများကြီးရှိသည်ဟုတ်ပါသည်နှစ်တစ်နှစ်အတွင်းတွင်မိသားစုဝင်တဦးကိုကျမတို့ဆုံးရှုံးနိုင်သည်သို့သောခရစ်တော်လာသည့်အခါကျမတို့ချစ်တော်သူများနှင့်ပြန်ဆုံလိမ့်မည်ဆိုသည့်မျှော်လင့်ချက်သည်ကျမတို့တွင်ရှိသည်ကျမတို့အတွက်ပူ၍ကြီးမြတ်သည့်ဆုံတွေ့ခြင်းမျိုးကိုဖျားရှင်စီစဉ်ပေးထားပြီးဖြစ်သည်လူတိုင်းကိုဖိတ်ခေါ်သည်ကာရဏီကုန်းတွင်အဖို့ခပေးထားသည့်အတွက်နေထိုင်ဖို့အစဉ်တင်ရှိသည်တင်ကျူတင်စီစဉ်ထားပြီးပြီလားယနေ့တွင်ခေါ်ဆိုပါထိုနေရာတွင်တင့်ကိုတွေ့ရဖို့ကျမမျှော်လင့်သည်